ไอ้หลุผิดสินนี่หลุไปทำล่ะตั้งยาจีนอยู่ถั่วไล่ป่ะไอ้กะมีไม่ลงเนสุใหญ่มาว่ะแต่มาดิกินิမျိုးเนตางานากะตั้งตางานากะสั่นทะဖြင့်มหานาเดมากูไอ้หลุยงจีมุดิวินในแต่คาอุซินุบลูมัดตานาด้วยเยอะแต่ไม่อี้เสียดิป่ะดาวกูโกกวยนี่แต่คิดแท้มาอุซินุမြန်မာနိုင်ငံအတွက်တကယ်အရိယာအရှင်နေလုံးနေပြီအလိန်ရိယာရင်းနဲ့စာတက်ပီတဲ့ဆရာတော်စာတက်ပီတဲ့တကားကြီးဝိုင်းဝန်းကဲမဖြစ်တော့မယ်ဒီမှာကြည့်ပါဦးစင်းတွေ့ခဲ့ရတယ်ဘုန်းကြီးကျောင်းနေမှာနတ်စင်ကြီးရှိဒီဖြစ်နဲ့ဘုရားရှင်ပြောက်သွားနိုင်ပါတယ်အားလုံးမင်္ဂလာပါဒီနေ့မှာတော့ဗုဒ္ဓသာသနာအတွက်ရတ္တမအေးဆရာတွေတွေ့နေဒီကိုဖြည့်ရှင်းဖို့အခက်ခဲပေါင်းစုံနဲ့ကြုံတွေ့နေရတယ်လို့ဗုဒ္ဓဂုံကြီးဆရာတော်အရှင်အက္ကမဆွေးနွေးထားတဲ့ရုပ်တံကိုတင်ဆက်ပေးခြင်းပါတယ်ယခုရက်ပိုင်းလူမှုကွန်ရက်မှာတွန်းတွန်းကြဲကြဲပြန့်နှံ့လာတာကတော့နဂါပူးခြင်းနတ်ပူးခြင်းမှာအဆိုပါရုပ်တံတွေကိုကြည့်မည်ဆိုလျင်ဗုဒ္ဓဘာသာတွေရဲ့အထွတ်အမြတ်ထားရာဖရာကျောင်းတွေမှာဖြစ်ပွားနေပြီးအဆိုပါဖြစ်စဉ်တွေမှာဖရာသားတော်လိုခံယူထားတဲ့တန်ခါတော်တွေပါပါဝင်နေတာတွေ့ရပါတယ်မြန်မာနိုင်ငံအနှံ့အပြားကနမေကျော်ဖရာပြဝင်တွင်မှာလဲခွင်ပြုမေယဝိဇာခန်တက်ခန်းနှက်ခန်းတွေနဲ့စီးပွားရှာနေဒီမှာလဲအများပြတွေ့နေရပါတယ်ဒါတွေဟာဗုဒ္ဓဘာကိုပူးတက်ခြင်းလို့ဆရာတော်အရှင်အက္ကကခံယူထားပါတယ်ယခုလိုဗုဒ္ဓဘာသာကိုကူးတက်နေတဲ့ဖြစ်စဉ်တွေကိုရှင်းလင်းဖို့ဆရာတော်ကိုယ်တိုင်ကြိုးစားနေတော်လဲအဆိုပါယူဆတွေကိုသာသနာတော်တန်ရှင်းတည်တံ့ပြန်ပွားရေးအတွက်နိုင်ငံတော်အစိုးရကခန့်အပ်ထားသည့်အစဉ်အမြင့်ဆုံးတန်ခါအဖွဲ့အစည်းဖြစ်သည့်နိုင်ငံတော်တန်ခါမဟာနာယကအဖွဲ့မဟာနာအဖွဲ့ဝင်တွေအချို့ပါကိုးကွယ်ယုံကြည်နေသည်ကိုတွေ့ရှိရသဖြင့်သာသနာအတွက်အလွန်အမတန်စိုးရိမ်ရတဲ့အခြေအနေရောက်နေပြီလို့ဆရာတော်ကယခုလိုသုံးသပ်ဆွေးနွေးပြသွားပါတယ်ဦးစင်းရဲ့ဆောင်ရွက်နေတဲ့တာနာရေးဆောင်ရွက်ချက်တရားနိုင်ငံတော်အတွက်အထောက်ပံ့ဘာသာအတွက်အထောက်ပံ့ဖြစ်ပဲလို့ဦးစင်းယုံကြည်ပါတယ်ဒီကစားယူဦးစင်းမပြောချင်ပါဘူးအလုတ်လုတ်နေတဲ့တန်ခါတစ်ပါးကိုအလုတ်လုတ်လို့အပြစ်တင်မယ်ဆိုရင်ဦးစင်းတို့တိုင်းပြည်ဆင်းရဲခြင်းကအဲ့ဒီပုံမှာအခြေခံပါတယ်အလုတ်လုတ်တဲ့လူကြတော့မလုတ်အောင်မလုတ်တဲ့လူတွေကကြတော့နေရာယူရဲဆိုသလိုအဲ့လိုပြဿနာကြီးရှိတဲ့အထက်မှာအသိစိတ်နဲ့လုတ်မယ်ဆိုရင်လူတိုင်းလုတ်နိုင်ပါဦးစင်းအသိစိတ်ရှိတဲ့ယဟန်တပါးပါဘာလို့တိလဲဆိုတော့တရားတော်ကိုတိတဲ့စိတ်ပါလူမုံမြတ်တဲ့တရားတော်ကြောင့်ဦးစင်းယဟန်ဘွားရောက်လာတော့တိုးအတွက်ပါအခုဦးစင်းလူထွက်သွားဦးစင်းမှာထိုက်တန်တဲ့စီးပွားကြီးဘွားမှာအများကြီးရှိရတယ်ဦးစင်းယဟန်ဘွားမှာဦးစင်းကထောက်ပံ့တအားနေပါလေဘာကြောင့်လဲဆိုတော့အလူမခံတတ်တာရယ်အလူမခံကျင်တာရယ်ဦးစင်းကြောင့်မှာစောင့်နေတာပဲဘာလို့မှဦးစင်းအကြောင်းမကြားပါဘူးအခုဆိုရည်တင်လေးလည်းဖြတ်ခံလိုက်ရတာပဲဦးစင်းကပြည်သူဖြစ်တယ်နိုင်ငံသားကောင်တစ်ခုဖြစ်တယ်ဒါကြောင့်ဦးစင်းရန်တပါဖြစ်ပေမဲ့ဦးစင်းဒီပေါ်မှာရစ်ရှည်ပြီးတော့အုတ်ချုပ်သူတွေအကြီးကဲနေဦးစင်းရန်လုံနေခြင်းဦးစင်းတို့အဆောင်တစ်ခုပြက်နောက်ထပ်အဆောင်တစ်ခုဆောက်ရုံးမယ်နောက်ထပ်အလူရှင်တွေပဲကုစုကြီးသွားတယ်ဒါပါပဲကောင်းပါပြီဒီကနေ့ဦးစင်းပြောချင်တာကတော့အခုတော့တအားနိုင်မဲ့ကြီးသွားတဲ့ကျွေပြေတဲ့မညံ့ညံ့ကိစ္စပါပဲဒကမာလေးကအသက်အရွယ်အားဖြင့်လဲငေသေးတယ်လူသူ့ဘဝသူတို့ရက်တီးနေတဲ့အောင်မြင်မှုလေးကလည်းပြည့်စုံနေတဲ့အချိန်မှာဦးစင်းကြောင့်လဲဝီနီတော်အရာမဆုံးရှုံးသေးကြမှာဒါမဲ့နိုင်ငံလုံးမှာယူကြောင်မူကြောင်လုံနေတဲ့တက်လူလူနတ်လူလူဘေးရင်လူလူရတရားလူလူတာနာတော်မှာဘူးကတ်တက်နေတာတွေကိုပြောမဲ့ပုံကမရှိတော့အားလုံးကယုံကြည်နေအားလုံးကအထင်ကြီးနေအဲ့ဒါနောက်ကိုလိုင်းနေတိုင်းပြတဖြစ်နေပြတ်တော့အလွန်ကြောက်စရာကောင်းနေဒီမှာကြည့်ပါအဲ့လိုဖြစ်စင်နေဦးလှုပ်ပေးထားမလားတာနာရည်အနေနဲ့ကိုယ်ကလည်းတရားမသိယူကျင်တိုင်းယူနေတာဒါစိတ်ကိုလွတ်ချလိုက်တယ်ဘုရားဘာသာရင်ဖြစ်တာမဟုတ်ပါဘူးကဘောမှာခရီးယန်အစ္စလမ်အခြားသောဘာသာတွေမှာလည်းဒါမျိုးတွေအများကြီးဟိန္ဒူထိုင်းနိုင်ငံမှာလည်းအများကြီးပဲဘလူကောင်းစပြီးတော့ဘလူကာကာတကယ်မသိကြလို့လူရဲ့စိတ်မှာအဲ့အစွဲနဲ့အဆောင်အာယုံပြုတ်ပြီးတော့လိုက်သွားရင်ဒါဖြစ်တတ်ပါတယ်ဘာမှမဆမ်းပါဒါပေမဲ့အဲ့ဒီယူတဲ့အပြင်နော်တိုင်းကစားချင်းယူထွက်လိုက်ပါဗုဒ္ဓဟာစိတ်ကိုငြိမ်းချမ်းအောင်လုပ်တဲ့အလုပ်ဖြစ်ပြီးတော့ခန္ဓာကိုယ်ကျန်းမာဖို့အတွက်ကိုစဉ္ညာလျှောက်ခြင်းဆုံးခံခြင်းပဲဘုရားခိုင်းတာပါလေဒီလိုခုံပြန်ကြော်လွားအာဂတလုပ်လို့မရဘူးဗုဒ္ဓရဲ့တန်ခါးတွေကိုကြည့်လိုက်ရင်ငြိမ်သက်ခြင်းငြိမ်းချမ်းခြင်းနဲ့အေးချမ်းမှုကိုပြရမှာပါဒီလိုတန်ဃာတို့ဒီဘာကြောင့်ဖြစ်နေတယ်လဲ။ဥမာနေ့ကငကားတော်ဆရာတို့ငကားဆရာတို့သူတ
တွေ့တယ်တွေ့လိုက်တော့ဆရာတော်ကတမလောကလည်းလာတယ်စာပီလည်းအနေတယ်ဒါကြောင့်သူပြုတ်တတ်တဲ့တာနာနဲ့သူပြုတ်တော့သူထဲမှာအယုတ်တွေတတ်ပြီးစုံနေတယ်ဒီလိုဆိုရင်ဆရာတော်ကိုအပြစ်တင်မလားတန်ခါနာရနာကအဖွဲ့စည်းတွေကကိုယ်ကကြီးကြပ်နေတဲ့ဦးဇင်းတို့နိုင်ငံမှာတကယ်အသိတရားရှိအခုဘုန်းကြီးကျောင်းနေမှာလုံခဲ့တဲ့အနှစ်20လောက်ကချွေးကြမျိုးလုံးလားဦးဇင်းတွေ့ခဲ့ရတယ်ဘုန်းကြီးကျောင်းနေမှာနတ်စင်နေရှိတဖြည်းနဲ့ဘုရားရှင်ပြောက်သွားနိုင်ပါလေတခါတော့ကဦးဇင်းတို့မိုးကုတ်ကဆရာတော်ဘုရားကြီးဘယ်လိုလဲဆိုတာသိကြမှာပါဘုပေါ့စိန်ပုံကိုကိုယ်ထားတယ်ဦးဇင်းလူ့ဘဝမှာပြောတယ်ထွက်ရပေါက်ပုတ်ကူမကလို့ဝိဇ္ဇာတကူရှင်ဖြစ်နေအောင်အလွန်မုံမြတ်တဲ့ဓမ္မဝိဇ္ဇာဘဒူကျော်နိုင်လို့လဲဖျားဒါဦးဇင်းလူ့ဘဝမှာပြောခဲ့တဲ့စကားပါဆရာတော်ကြီးကတန်မဟုတ်တန်ကနာကမှလည်းတန်ကအဖွဲ့စီမှလည်းအကြီးကတယောက်ဖြစ်ခဲ့တယ်လို့သူပြောလိုက်တဲ့စကားလေးကလည်းဟုတ်တယ်ကွာတဲ့ငယ်ဆရာဖြစ်နေလို့ဆိုတော့ဩပုဂ္ဂိုလ်လည်းရှိခဲ့တယ်ငယ်ဆရာလည်းဖြစ်တယ်ဆိုတော့လေဒါကိုကိုယ်ကမဆမ်းပါဘူးဒါပေမဲ့မဟုတ်ဆရာတော်ဖျားကြီးရဲ့ပညာဉာဏ်အရာနဲ့တကောရှင်ကတိရှင်တွေကိုကိုကိုယ်အထင်ကြီးနေတော့လွဲတယ်လို့နှစ်ကြိမ်နှစ်ခါဆရာတော်ဖျားကြီးကိုရှောက်တင်မိခဲ့ပါတယ်ဒီနေ့ဆရာတော်ဖျားကြီးလည်းလွန်တော်မူသွားပြီဖြစ်တယ်လို့ဒါသိစေချင်လို့ပါအဲ့တော့ဦးဇင်းတို့နိုင်ငံမှာထေရဝါဒအစစ်ရဲ့သဘောတရားတွေမှာဒါတွေလုံးဝမပါဘူးလို့တနိုင်ငံလုံးသိစေချင်တယ်စတတ်ပြီးတဲ့ဆရာတော်တွေကလည်းမငင်းတာတော့ဦးဇင်းတို့ကတော်တော့အပြောလဲခံပါတယ်အစဲလဲခံပါတယ်အလုတ်ဘလောက်ကောင်းကောင်းသာသနာရဲ့ခေါင်းဆောင်တွေရဲ့နောက်မှာအမြဲရှိပါတယ်အဲ့ကမင်းမလုံနဲ့ဆိုငိမ့်ပါပါဒါပေမဲ့ဒီကနေ့မျိုးနဲ့တန်ခါနာကတိုင်းတန်ခါနာကစသဖြင့်မဟာနာဒေမာကိုအဲ့လိုယုံကြည်မှုတွေဝင်နေတဲ့အခါဦးဇင်းတို့ဘလို့မှတာနာအတွက်ရတဲ့မအီးစရာတွေပါဒီလိုဆိုရင်ဖျားတွေပေါ်မှာဘလူယုတ်ကအစတောင်ပိုင်းဘိုးဘိုးကြီးအဆုံရှိလာဒီကိစ္စကိုဘသူမှမရှင်းခဲ့တာကြားပြီဦးဇင်းအခုလိုပြောတော့အပြစ်ပြောခံမယ်အမိန်ပေးခံမယ်ဦးဇင်းတို့ရဲ့အောင်မြင်မှုကြိုးစားမှုအလုံးပိတ်သိမ်းခံမှာအမှန်မှာမလို့ခြင်းလို့ပြောတာပါတစ္ဆာဓမ္မကိုတကယ်မြင်ရင်ပုဂ္ဂိုလ်တ attva ကင်းတဲ့ဉာဏ်တကယ်ရှိရင်တရားကိုလည်းမြင်နိုင်တယ်။ဒါပေမဲ့အစ်စ်တော်မြင်မသိစိတ်ကူးရင်ကြောက်တတ်တဲ့တရားလာမပြောနဲ့ဝိဇ္ဇာကိုလည်းမြင်ပါသေးတကယ်တွေ့ဝင်တကယ်ဝိဇ္ဇာကိုသိတယ်။ဒီကနေ့တော့သောတာပန်တရာကံရဟန္တာတို့အတုလုပ်ပြီးအတုပေးနေတာသူကိုယ်တိုင်တော့ပိဋိပတ်တိဧကဂရဟောနားမလဲ။အဲ့လိုလူတွေတအားကြီးပွားနေတဲ့ခေတ်တမိုင်းကအဲ့တော့ပဲတရားတို့ပြီးကိုယ်ဝယ်ပြီးတော့ကျောင်းဆောက်ကားစီဖျားကြီးနဲ့တဲဘာအတိမှမရှိဘူး။ဒါကိုကိုယ်ဝယ်နေတဲ့ခေတ်ထဲမှာဦးဇင်းတို့မြန်မာနိုင်ငံအတွက်တကယ်အရိယာအရှင်နေလုံးနေပြီအလိန်အရိယာရဲ့စာတပ်ပိတဲ့ဆရာတော်စာတပ်ပိတဲ့တကားကြီးဝိုင်းဝန်းကဲမဖြစ်တော့မယ်ဒီမှာကြည့်ပါကလေးတိုက်တယ်ဖုံမနောက်ပြကြပြီးပြန်ဆက်ပါမယ်ဖေဟာဥဒင်ပါတယ်ဖေဟာဖုံမသွားလို့ဖေဟာခုနကနောက်မှပြန်ဆက်ပါမယ်ဖုံမတင်ပါတင်ပါဆိုတော့ဓမ္မမိတ်ဆွေသူတော်ကောင်းတို့ဒါဥစဉ်ပြောသင့်မြည်ဆိုတာရယ်ဒီတိုင်းဆက်ထားရင်ဥစဉ်တို့မှာနက္ခနာတချင်းချင်းဖြစ်လိမ့်မယ်အခုဖွင့်ပြတဲ့သုံးပုဒ်ရန်အိုးစဉ်တီးတယ်ဆိုင်းနေနတ်ဆိုင်းနေကတယ်ကလေးတိုက်လို့ပြောတယ်တကြံတချင်းနေဆိုရယ်အကုန်ကြည့်စူညာညင်းတဲ့အတူစိတ်ကိုလှုပ်ရှားစီတယ်တကြံမှာလူငယ်လေးတွေရက်မတော့လဲအကုန်လုံးကမြူးနေခရိယာမှာရှိရယ်ဖျားသခင်ကိုလက်ကုပ်တီးကြိုးစိုးပါဆိုသလိုပဲဟုတ်တယ်ကဲတခြင်းတကူစင်ကိုချော့ရတယ်နတ်ချော့တယ်ဆိုစကားအဲ့ရလားဒါလို့ပြန်ကြည့်လိုက်ရင်အခုလိုစခန်းဝင်နေတဲ့အခုလိုနတ်ဝင်နေတဲ့သူတွေပြန်ကြည့်ရင်ငကားဝင်နေတဲ့သူတွေကိုပြန်ကြည့်ရင်အမျိုးသမီး60ရာခိုင်နှုန်းရှိပါလိမ့်မယ်အမျိုးသမားဝင်တာတကားမှမတွေ့ပါဘူးဒီငကားပူတာနဲ့ပတ်သက်လို့ဆရာတော်တွေပညာရှင်တွေအများကြီးပြောနေတယ်ဒါပေမဲ့ပူလိုက်တဲ့လူတုံးလုံးလဲတဲ့လူကြည့်လိုက်ဒကမကြီးပဲဘာကြောင့်လဲအားငယ်တဲ့အာကိုရှာတယ်လင်အာကိုရှာတယ်တာသမီအာကိုရှာတယ်မောင်နှမအာကိုရှာတယ်ဖေအမေအာကိုရှာတယ်အပြူကြီးတွေဖြစ်ကုန်တယ်မပြည့်ဝတဲ့ဘဝထဲမှာအဲအာကိုရှာတဲ့အမျိုးသမီးအများစုရှိသလိုယောက်ျားစိတ်မပြည့်ဝနဲ့ဟိုမြောက်ဒီမြောက်လက်စွာဖျားအရိယာမဖြစ်ဘူးဆိုတဲ့ပုံးလေးနှပုံးလေးတဲ့တယ်ပြောတာအချောက်ဂန်ဒူးအဲ့လိုလူမျိုးဘယ်တော့ခါမှဖျားပေးပြီးသားစကားရှိတယ်ဘယ်တော့မှဒိဋ္ဌိစင်တဲ့ကိစ္စမဖြစ်နိုင်ဘူး
တွေ့ရရှိတဲ့သဘောစိတ်ကိုမပြည့်စုံတဲ့သဘောတွေနဲ့ဦးဇင်းတို့တိုင်းပြည်မှာအဲ့လိုခေါင်းဆောင်တွေအဲ့လိုအမျိုးသားအမျိုးသမီးတွေများနေရင်မတိုးတက်နိုင်တော့အဆိုးဆုံးကဘာသာတရားမှာနှောက်ယှက်တာအဲ့လိုပဲယဟန်ဘွားတဲ့မှာကိုယဟန်နာဖြစ်တာယောက်ျားစိတ်အားနေပြီးတော့မိန်းမစိတ်ကိုအငုံစိတ်ကိုမျိုးချပြီးတော့နာမည်ကြီးဆရာတော်ကြီးတွေဖြစ်ဦးဇင်းငငယ်ရတိုင်ဦးဇင်းတို့မြို့လက်တော်ဖျားနဲ့မဝေးမကန့်မှရှိတဲ့ဆရာတော်ကြီးဦးဇင်းတို့ကလေးဘွားအတိုင်းလာရောက်ပြီးတော့သူ့မှာရှိတဲ့မိန်းမစိတ်ကိုဦးဇင်းတို့မသိခဲ့ဘူးဟိုဆွမ်းဒီကန်ခံခဲ့ရဦးဇင်းရဲ့မယ်တော်ဖြစ်တဲ့မိခင်ကိုတိုင်တော့အဲ့ကြောင့်မနေချင်တော့ဘူးလို့ဦးဇင်းပြောခဲ့ရလွန်ကြောက်စရာကောင်းပါလေစိတ်တအားနေနေတဲ့အခါမှာဒီကနေ့ဆရာတော်ကြီးတက်တော့90နီးပါးအထိနေသွားတယ်သူ့မလို့ပဲနေခဲ့နေခဲ့သူ့ဘဝမှာတော့အမြဲတမ်းဆာလောင်ငတ်မွချင်းနဲ့အဲ့ဒီပြဿနာတွေမျိုးစုံကြောင်းထဲမှာရှိခဲ့တယ်လို့ဤဆရာတော်ဦးဇင်းတို့သိခဲ့ရတယ်တကယ်တော့ဖခင်ကတော်တဲ့ဘာကြောင့်လဲယောက်ျားပီတာခဲ့တယ်သာသမီတယောက်ရခဲ့တယ်ဒါဟာမူရဖခင်ရဲ့သွားတဲ့လမ်းကိုလီစာအပ်တဲ့ဂုံတရလို့လဲဦးဇင်းမြင်မိတယ်ဒီလိုဆိုရင်ငယ်ပြူတို့ဆော်ကားတာမဟုတ်ပါဘူးဆရာတော်တမတော်ဒီမှာအလွန်ပညာတတ်ဂုံကြီးပြီးတော့အသိကြီးတဲ့ဆရာတော်ကြီးညီအများကြီးပါဒီနေ့အဲ့ဆရာတော်ကြီးကိုဥဆောင်နေတဲ့ဒီနေ့တာနာမှာဦးဇင်းတို့ဘယ်လိုဆက်ကြည့်နေမလဲရုပ်ထုတွေထုတယ်ဖျားပုံမပြီးဘူးဦးဇင်းကပို့ထားတာဒီထဲမှာမရှိတော့ပြတော့ပြကျင်တယ်ဒီနေ့တော့မပြနိုင်တော့ဖျားကလိမ့်ပိန်ချောင်းတယ်နောက်တော့ဖျားရဲ့အင်္ဂါကြီးတွေအမျိုးမျိုးထဲမှာဖျားရဲ့အင်္ဂါတွေအများကြီးပဲဆက်လက္ခဏာတွေအပြစ်ဒါပေမဲ့ပျံလက်ကလေးကင်တက်လို့ဘဘူးလက်ကလေးကင်တက်လို့ဖြစ်တယ်လို့ထုနေမယ်ဆိုရင်ပဆက်ရပြီးရောနဲ့ဖျားတရားအလိန်ဆောင်နေရုပ်ထုတရားအပုရှေတွေအလွန်ခံ냐ကြည်ညိုဝယ်ကောင်းတဲ့ဖခင်နေမကောင်းဘူးတော့ဟိုးမှကြည်လိုက်တကယ်ယောဂရပြင်းမှန်းနေတဲ့ပုံလေးလုံးဝလွဲချုံပါတယ်ကြည်ညိုဝယ်ဥဒါအဓိကဆောင်းမှဖြစ်ပြီးတော့ဒုက္ခစရိယာကြည်ခဲ့တဲ့ဖခင်ရဲ့ပုံစံတွေလည်းရှိပါတယ်ဒါပေမဲ့ခန့်ခန့်ညာညာပါပဲအယိုးသာအေးတင်သွားမယ်နိုင်ယိုးဝမ်းပိုက်တာကြော့ကတ်သွားမယ်မျက်နှာတော့တည်ငြိမ်မွာလုံးဝယောက်ျားအင်္ဂါအပြစ်ယောက်ျားဂုံအပြစ်ပါဒါကူပဲဖျားပုံတွေကိုစဉ်းနူရပုံတွေထုနေကြတာအများကြီးပါဒီမှာဦးဇင်းပြောချင်တာကတော့တန်ခါတပိုင်းရဲ့စွမ်းဆောင်မှုအနေနဲ့ဒီကနေ့ဦးဇင်းမှာတန်ခါနာကပေးထားတဲ့ဝင်ဆောင်လက်မှတ်ရှိပါတယ်တန်ခါစီကံထင်းထင်းလက်မှတ်ရှိပါတယ်ဒါပေမဲ့ဦးဇင်းရဲ့ကြောင်းဝဲရက်ွက်အတွင်းမြို့နယ်အတွင်းကိုဆရာတော်တောင်းဝန်ပေးတာဦးဇင်းတယောက်တည်းမလုပ်ပါဘူးအထက်အစင်းစင်းကိုအကြောင်းကြားတတ်တယ်လို့အချိန်နေရမေ့သွားရင်လည်းတမင်လောက်တာမဟုတ်ဘူးလို့တော့အားလုံးကိုသိစေချင်ပါတယ်ဒီညမှာနတ်နဂါမရှိပါဘူးစိတ်အားငယ်တဲ့သူတွေရဲ့အာကိုမှုကြောင့်ဖြစ်နေတဲ့အကြောင်းတရားတွေပါလွဲချောနေတဲ့အသည့်တရားတွေကိုပုဂ္ဂိုလ်တ attva တောင်မရှိဘူးလုံနနှစ်ပါးခန္ဓာ၅ပါးရဲ့ဓမ္မသဘောကိုသိရမယ့်ပုဂ္ဂိုလ်တွေဟာစိတ်အားငယ်တတ်တဲ့သူတွေအတွက်ပညာပရမတ်မကွဲလို့ပညာထဲမှာတာယာနေတဲ့သူတွေဟာပရမတ်ရဲ့ညံတော်မသိဘူးဆိုရင်အဲ့ဒီပြညတ်လဲသမျှလှဲ့သမျှခံနေရမှာပါကိလေသာတဏှာတို့ရဲ့ရိုက်ခတ်မှုကြောင့်ဘဝတန်နေရာမှာဆင်းရဲတာရှိနေတာပါအခုလို့ဦးဇင်းပြောခြင်းဟာပူရင်ကတ်ခြင်းနဲ့ပတ်သက်လို့စိတ်ကြကြတဲ့သူတွေစိတ်အားငယ်တဲ့သူတွေမှာဖြစ်တတ်ပါတယ်ဒါဟာစိတ်ရဲ့အားငယ်ခြင်းကြောင့်ဖြစ်ပေါ်တတ်တဲ့စိတ်ယောဂါတစ်ခုပါငမောမှာစိတ်ယောဂါကြီးအများကြီးပါဒီကနေ့ကိုကိုကိုအထင်ကြီးလို့ဦးဇင်းတို့တရားသမားတွေအတိမာနဖြစ်ပြီးတော့ပြောတတ်တဲ့စကားတွေရှိပါတယ်။ငါတရားရပြီ။ငါတရားသိပြီ။တကယ်စစ်စစ်ကြည့်ရင်ခုနှစ်လောက်စောင့်ကြည့်ပါ။ခုနှစ်နှစ်လောက်စောင့်ကြည့်ပါလို့ဇာတ်တပ်ပိတ္တပညာတတ်တဲ့ဆရာတော်ကြီးတွေပြောတယ်လို့နောက်ကျရင်လမ်းလွဲမြင့်ရင်လည်းဘဝကျနေတယ်လို့အများကြီးပါ။ဒါအယူသားဆုံးပြောပြတာပါ။ဒီလိုပဲစိတ်အားပြည့်တဲ့သူတွေမှာပင်ပန်းခြင်းဆင်းရဲခြင်းမရှိဘူး။ကိုကိုကိုတတ်မသိတော့ဘူး။ကိုကိုကိုအားငယ်အားနေပြီးတော့စိတ်ကြရော့ပြီးတော့တတ်တည်တဲ့သူတွေစီရတဲ့လူအများကြီးပါဒီကနေ့ကျွေးပြင်းဒေါညွညွနဲ့ပတ်သက်လို့ဦးဇင်းကြီးမြစ်တာနဲ့ဆောင်ရွက်ခဲ့ပါတယ်သို့တော့လူငယ်လေးတွေရဲ့အမြင်မှာအဲတခါလည်းပြောမယ်ဦးဇင်းနောက်ကထီရဘုရားကိုလှူတာပေါ့ဘောရကွင်းကြီးကတီးပြီးဆောင်နေလည်းဖြစ်နေဦးမယ်ဒါဦးဇင်းရဲ့ဘုရားမှာထီးနဲ့လက်ဟိုနောက်ကောင်ထားတာပါတခါတော့ကြိုးပြောလိုက်ပါတယ်ဓမ္မမိတ်ဆွေတွေတော်ကြဘောရကွင်းကြီးကထီးနဲ့ဆောင်နေတယ်လို့ဖြစ်သွားခဲ့ရင်တမျိုးမြင်မှာဆိုလို့ပါ
ဒီမြန်မာတက္ကရာမပေါင်းတန်းငယ်တမိငယ်တွေလူငယ်တွေကိုပြောချင်တယ်အနာဂတ်မှာတို့တွေကရင့်ကျက်တဲ့အောင်မြင်တဲ့ကြီးကျယ်တဲ့လူငယ်တွေဖြစ်မယ်တို့တက်တဲ့လူငယ်တွေဟာအရာရာကိုနားလဲပြီးတော့ဒီကနေ့ချင်းတော့ကောင်ဖြုတ်ခိုင်းအောင်နည်းနည်းဖြုတ်တာဘုနောကအဲအောက်တီလေးအောက်ကအနေမို့အင်းနိုးဒီဘွားအစ်တလေးဖြုတ်ဖြုတ်နော်ဘီနည်းနည်းလေးတကယ်တော့ဒီကနေ့ကျွေးပြတဲ့ဒေါ်ညွန့်ညွန့်နဲ့ပတ်သက်လို့သူခမညာမချေမနှက်နဲ့လက်မှတ်ထိုးသွားတာပါမချေမနှက်နဲ့ကြော့သွားတယ်လို့ပါပဲဒါပေမဲ့သူမချေနှက်တာကတန်ဃာတော်တွေကိုမဟုတ်ပါသူနဲ့ဘဝတူစီးပွားပြိုင်ဘက်တွေဖြစ်တဲ့အခုလို့အရေးယူတဲ့လူငယ်တွေနဲ့ပြဿနာရှာတဲ့သူတွေကိုပေါ့ဒါပေမဲ့အဲ့ဒီမှာဥစဉ်နဲ့ပါကောင်းပါမှာပါဥစဉ်နေနေရတော့တာနာတော်ကိုညှို့နှောင်းအောင်လုပ်မိတဲ့အဖြစ်တွေကိုမဖြစ်စေချင်လို့ဆရာတော်တမတော်တွေနဲ့ဒီလရှင်တွေကိုစော်ကားခြင်းဟာတာနာတော်ပုတ်ခတ်ခြင်းလို့မြင်လို့ဥစဉ်တော့ဝင်ရောက်ပြီးတော့ပါဝင်ပေးတာပါဒါပေမဲ့ဥစဉ်ဝင်တဲ့နေရာမှာဘဝသူတွေအချင်းချင်းအမြင်သုံးသက်ချက်တွေပေးတာပါဒီခါမှာနတ်ပူခြင်းငကားပူခြင်းဘိုးတော်ပူခြင်းဆိုတဲ့ကတ်ခြင်းတွေတိုက်တွေဓာတ်တွေနတ်တွေရဲ့လွဲချော်နေတာကိုရွှေနဂါးဆရာတော်ပြောသလိုလက်မခံဘူးဆိုတဲ့စကားလေးကသူကိုယ်ွယ်ကောင်ကိုယ်ွယ်ညာကိုယ်ွယ်လိမ့်မယ်သူလက်မခံပါဘူးတဲ့ဒါလေးကလည်းတမျိုးတစ်ပုံတော့ကြည့်လို့ကောင်းတယ်ဒါပေမဲ့ရွှေသမင်းဘယ်ရထွက်မိညိတာကထွက်ဆိုသလိုပဲဆရာတော်တမတော်တွေကဥဆောင်ပြီးတော့ဒါမျိုးတွေလုတ်တဲ့အခါဥစဉ်တို့အနေနဲ့နားမလည်နိုင်ပဲနားလည်ပြရတယ်တက်တော်ဝါတော်တွေရပြီးတော့ဘဝတစ်ခုလုံးမြုပ်နှံထားတဲ့ဥမာဆိုပါတို့နတ်စင်တရားအကြောင်းဆရာတော်ဖျားကြီးတို့ရှိသလိုအခြားအခြားသောယုံကြည်မှုတွေကြားထဲမှာဥစဉ်ကဝိပဿနာဓမ္မဖြစ်လေတော့ဥစဉ်တို့လည်းလူလောကလာခဲ့လေတော့မရှိဘူးလို့ညင်တာတဲ့သိကြတယ်ဥစဉ်ဘဝမှာဘယ်တော့မှမရှိလာနိုင်တယ်လို့ဥစဉ်ရဲ့အသိဉာဏ်နဲ့ဘယ်တော့မှပြောညာခြင်းအရှုံးပေးခြင်းအားငယ်ခြင်းကြောင့်ပူခြင်းကတ်ခြင်းလာမှာမဟုတ်တယ်လို့ဥစဉ်ကို၆လန့်ခြင်းရှိမှာမဟုတ်တော့ပါဘူးဒါကိုဥစဉ်ရဲရဲရင်ပြောရပါတယ်ဒီကနေ့ကျွေးပြင်းမညွညွနဲ့အတူသူ့အမျိုးသားတို့နောက်သူ့တော်တို့ဥစဉ်ရိုက်ပြတဲ့ထဲမှာပါတယ်လို့ပဲသူတို့အလုံးလာတော့သူတို့ယင်ထဲမှာအရှုံးပေးရလီချင်းဆိုတဲ့အမြင်မျိုးဖြစ်နေတော့မြင်ရပါတယ်ဥစဉ်ကအလုံးမပေါအတိညာဉ်ပွင့်သွားခြင်းကိုဖြစ်စေချင်တာပါဥစဉ်တို့ကအနိုင်ယူဖို့မဟုတ်တယ်လို့အရှုံးပေးဖို့မဟုတ်ပါဘူးတစ်ဖက်ကလည်းဒီကိစ္စကိုဒီလောက်နဲ့မကျင့်နိုင်တော့ဆက်ပြီးတော့တာနိုင်ဝန်ကြီးဌာနတိုင်မယ်ဆိုတဲ့လူငယ်တွေလည်းရှိလာသလိုစောင့်ကြည့်တာပေါ့ဆိုတာလည်းအများကြီးပါဒီကနေ့ဥစဉ်စီမှာခုနကကနေ့ကရန်ထီလီထီပြမိုးတဲ့ကလထိုင်နေအားလုံးကိုသိမ်းပြီးတော့ထီလီကိုတော့ရကြစ်တန်ငါနာကစီကိုအပ်လိုက်တဲ့ဓာတ်ပုံနေသူ့ရဲ့အမျိုးသားကိုစိုးမောင်လာသူကိုရင်ကထီလီကိုជីជីပြူးအပ်တာလीနောက်ဒါမျိုးမလုပ်တော့ပါဘူးလို့ဒကမကျွေးပြင်းမညွညွကလက်မှတ်ထိုးသွားတာလीအပြည့်အစုံရှိပါတယ်ဦးစင်းတို့စောင့်ကြည့်နေသလိုဆက်ပြီးတော့လဲစော်ကားမှုတွေမဖြစ်စေချင်တော့ပါဘူးဒီလိုစောင့်ကြည့်တယ်လို့ပြောတာလဲသူ့စီဝါသူ့ယုံကြည်ချက်သူ့ကိုယ်ွယ်မှုသူ့ဆောင်ရွက်ချက်တွေနဲ့သူ့ဘောမှာယုံကြည်ခြင်းတွေအကြောင်းတရားတွေဦးစင်းတို့ကဝင်ရောက်ပြီးတော့မယုံမားနဲ့လို့မတားပါဘီနေရဲ့ထွက်ပေါ်မှုကဖရာမကွင့်ငင်ကရှိခဲ့တယ်လို့ဖရာလည်းဘီနေဆရာရဲ့တဘောတရားနဲ့အတူမိဂရောင်တော်ကစောင့်မယ်ဆိုတော့ဘီနေဆရာရဲ့စွန့်ညင်းကြီးကလည်းကြောက်တော့ပါတယ်အညာတိကိုနဲ့ညောလို့ပြောခဲ့တဲ့ကိုနဲ့ညာကလည်းဘီနေဆရာတယောက်ဖြစ်ခဲ့တယ်လို့နှက်မေးတဲ့တေလူတဲ့ဘဝတွေကိုမေးတဲ့ဘီနေဆရာဟာဖရာရှင်ရဲ့ရန်နာရဲ့ခေါင်းယိုးပြေသွားတယ်လို့မပြောနိုင်တော့အောင်တိကျခိုင်မာတိကျပါတယ်ဒါကြောင့်အခုလို့တနိုင်ငံလုံးမှာနှက်ယူဘိုးတော်ယူဖြစ်နေတာဒီအားလုံးကိုဥစဉ်တို့အသိဉာဏ်နဲ့တိုက်မလားဥစဉ်တို့အမြန်ဘယ်လိုလုပ်မလဲ